ဒီနှစ်ပတ်သောအတိတ်မှာဒါအီတုံလို့ဆရာကလည်းဖြစ်တယ်ဥဒါအီတာကျော်စားတဲ့အတွေးပေါ်ပေါ့เนาะဆရာကလည်းဖြစ်တယ်ပြီးတော့အီတုံလို့လည်းဂျမ်းမှာဒီကမှာပါတယ်ဆိုတော့ဘာရောက်ဝင်းရင်ဖြစ်တာပါဒီကကလေမတို့အဲ့အထွေလာမမဟုတ်မတို့ရိုင်းနေနေဟိုမှာကိုပါတဲ့ခံပဲဖြစ်စေကိုမပါတဲ့ခံပဲဖြစ်စေအဲ့ဒီမှာတွင်ကလေအဲဒီမြင့်ပေါ့เนาะအဲ့တခြားကိုမပါတဲ့ခံနေအများကြီးရိုက်နေရလေတော့ထိုင်ကြည့်နေနေဟိုရည်နေရတဲ့ကားလေးပေါ့ဟောဇလန်းတွဲကြီးကတော့ဟိုဟာလေကောက်မာတဲ့ဒီလိုလေဒီလိုမတို့လည်းအရင်တော့ဇလန်းတွဲကြီးပါလေခေါ်ရိုက်ရရိုက်ရတာပေါ့နော်အခုတော့နည်းနည်းငြိမ်တာပေါ့ဇလန်းတွဲကြီးကလည်းအခုကမှဈေးရောင်းနေတယ်မှ online shopping လုပ်နေတယ် online ဈေးရောင်းနေတယ်ဟောမှ8တီရောင်းနေမှအင်းကြီးဆိုတာပိန်တဲ့လူတွေတော်တော်ဟုတ်ပေါ့နော်မတို့လိုဝိုင်းသူ plus size ပေါ့အဲ့အဲ့ဒါမျိုးတွေရောင်းပေးနေပါတယ်အော်မတို့ကယင်းကြီးလည်းမရှိပါဘူးဒါတော့မှဒါဒီမဲ့ဗီဒီယိုစီးကွက်လေးခဏဟိုပါဖြစ်တဲ့အချိန်မှာဒီဟာလေးကိုဒီဟာလေးကိုလှုပ်လိုက်တဲ့အချိန်မှာပေါ့နော်နည်းနည်းလေးအဆင်ပြေဒါပါပဲထပ်ပြီးတော့လည်းယင်းကြီးစားလည်းမရှိပါဘူးဒီလောက်ပါပဲလူစိတ်ကလေးဆိုတော့ပိန်တဲ့သူတွေပိန်တဲ့သူတွေအတွက်ကပိန်တဲ့သူတွေအတွက်ကဝယ်စားပေါ်တယ်ပေါ့နော်ဝိုင်းတဲ့သူတွေအတွက်ကဂျာဝယ်စားရှားတယ်အဲ့တော့ဟိုပိန်တဲ့လူတွေကဘယ်ဆိုင်မှာပဲဝယ်လဲဝယ်လဲရတယ်ဝိုင်းတဲ့သူတွေအတွက်ကဘယ်ဆိုင်မှာပဲလိုက်ဝယ်လဲမရဘူးအဲ့ဒီအတွက်ကိုဥတီပြီးတော့ကိုယ်လည်းဝိုင်းတဲ့အတွက်အဲ့ကြောင့် plus set တွေရောင်းပြတာခံစားပါတော့ဒါကကိုယ့်ရဲ့ညီကိုမောင်နှမမောင်နှမတွေပဲအဲအကုံလုံးကိုမရှိစကားဒါမှမကြားရမမြင်ချင်ဘူးပေါ့နော်ကြားလိုက်မကြားချင်ပါဘူးဒါပေမဲ့အခုချိန်မှာတော့အကုံလုံးကတော့သွားနေသူပေါ့နော်အဆင်မပြေလို့လည်းများနေပေါ့နော်ဒါပေမဲ့အချိန်တစ်ခုတိုင်းတာတိပေါ့နော်ခဏလေးတော့အောင်းကြီးကြပါအောင်လို့အဲဘဒူမာအီတုံတို့လည်းအရင်အဆင်ပြေတယ်မှာတော့မပါပါဘူးလို့ဟုတ်မလေးမတော့တထေးလည်းမဟုတ်ဘူးဘောစီလည်းမဟုတ်ပစံရှိရတယ်မှာလည်းမပါဘူးဒါပေမဲ့ကိုတက်နိုင်တာကိုတော့တက်နိုင်တဲ့လောက်တော့ကြုံရင်ကြုံတယ်လို့ကိုရဲ့အမရစီနီယာဘဒူပဲဖြစ်ဖြစ်သွားတော့ကိုတက်နိုင်တဲ့လောက်ပေါ့နော်9000 1000 2000ကိုတက်နိုင်တဲ့လောက်အမြဲတမ်းလှူပေးပါတယ်လူချမ်းတွေအဲ့လိုမျိုးဖြစ်တာလဲစိတ်မကောင်းပါဘူးလို့ဘာဖြစ်လို့လဲဆိုတော့အကုံလုံးအဆင်ပြေစေချင်တယ်လူချမ်းမှမဟုတ်ဘူးဆက်ဖွဲ့တွေလူချမ်းတွေသဘောစိုက်ညာနေအားလုံးအဆင်ပြေပြီးတော့အားလုံးဟိုဘလို့ပြောမလဲအဆင်မပြေကြတော့ဘသူပဲကြာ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 ဟိုစိတ်မချမ်းသာဘူးလေနော်အဆင်ပြေတာလေးပဲကြာချင်ပါရဲ့လို့အဲ့မဲ့မဒီဝါတာလေးကိုမကျင်းနေပြီးတာယာကြီးပြောနေတာသူများတွေကဂျင်းနေဆော့နေတဲ့အချိန်မှာကိုကဂျင်းလည်းမဆော့ဘူးကွာဒီဝါရဲ့ခန္ဓာကိုယ်လေးကိုကျင်းနေတယ်အဤတုံအားပေးရခွနဲ့တာသမီပြိတ်သက်ပေါင်းကြမ်းကြမ်းနေဆန်းကြပါစေလို့ဤတုံအားပေးကြပါဤတုံဘက်မှာအမမျိုးများပါဝင်လဲခွလို့ပြပါလို့တောင်းမဲ့ကျင်းပါတယ်ဤတုံရဲ့သမီးလေးကိုအားပေးရတော်လည်းအားကျေးဇူးတင်ပါတယ်